ချင်းမှာလုံးဝထူးခြားတာဒီလိုလက်ကလေးနဲ့ကုတ်ပြီးတီးမှအဆင်ပြေမှာပါအဲ့တော့ကျွန်တော်တို့3ကျိုးနဲ့4ကျိုးပေါ့နော်ကီးက B flat ဖြစ်တယ်3ကျိုးနဲ့4ကျိုးပေါ့အဲ့ဒါကိုကျွန်တော်လွတ်တီးမယ်ဇုံလေးပေါ့ဆွဲလိုက်တာပေါ့နော်4ကျိုးကလက်မ3ကျိုးကလက်ညှိုးလေးပေါ့နော်3ကျိုးနဲ့4ကျိုးတွေကိုပဲကျွန်တော်ပူတီးသွားတာနောက်ပိုင်းကျနောက်ဆုံးတစ်ခုပဲကျွန်တော်4နဲ့5နဲ့ပါတာပေါ့နော်အဲ့တော့ကျွန်တော်3ကျိုးလွတ်မယ်3ကျိုး4ကျိုးလွတ်တီးတဲ့အတန်ပြီးရင်ကျွန်တော်ဒီမှာ4ကျိုး5အကွက်3ကျိုးခွန်အကွက်ဒီတန်လေးပေါ့နော်4ကျိုး5အကွက်3ကျိုးခွန်အကွက်ပေါ့နော်ပြီးရင်3 4ပဲနော်5အကွက်မှာပဲနှစ်ခုပြီးရင်3အကွက်မှာ3 4ပဲပြီးရင်လွတ်မယ်အဲ့အတန်လေးပေါ့နော်ကျွန်တော်လွတ်မယ်ပြီးငါပြီး open ပေါ့နော်ဒီလိုဇုံကန်ရင်းနဲ့လက်တန်းလေးကိုခုနှစ်ကွက်ကနေ9ကွက်ကိုဟမ်းမအောင်ပူလို့လုပ်လိုက်တာပေါ့နော် pull off လုပ်လိုက်တာပေါ့နော်အဲ့လိုလေးပေါ့အကွက်ကဘာမှမရှိပါဘူးဒီလွတ်မယ်ဒီမှာဖိမယ်နော်9 3ဇုံနေပါတော့လွတ်မယ်ပြီးရင်ဇုံမဲ့နော်ဇုံမှာမှလက်တန်းလေးကိုပူလော့လုပ်လိုက်တာပေါ့နော်ခုနှစ်ကနေ9ခုပြီးရင်3ပြီးရင်5ဒါလေးက3ကျိုးနဲ့2ကျိုးပေါ့နော်3ကျိုး5အကွက်2ကျိုး6အကွက်notes ကအတူတူပဲဒီ optic နဲ့အပေါ် optic လေးပဲကွာသွားတာပေါ့နော်ဒီမှာ4နဲ့5နဲ့ပေါ့နော်3ကွက်မှာနှစ်ခုဂျုံပြုံဆွဲရမှာပေါ့နော်ဗျိုင်ဟိုသာပြုံပြီးဗျိုင်လူဆွဲရမှာပေါ့နော်ဒီနှစ်ခုအတူတူပါပဲအဲ့ဒါပဲ verse ကဒီကောင်နဲ့ကြည်လက်တာပေါ့နော်ကျွန်တော်တို့ timing အရာတီးမယ်ဆိုရင်1ကျွန်တော်6လေးပေါ့နော်ဒီဘယ်ပဲ6လေးကိုကျွန်တော် timing လေးနဲ့ပုတ်ပြီးတော့ဒီချက်အဲ့ဒါပါမှဒီ timing လေးပါမှပြောမှဆိုရင်ဒီဂီတာတစ်လုံးနဲ့ပြီမဲ့ပဲ timing လေးပါတော့မိုက်နေတာပေါ့နော်အဲ့လိုမျိုးပေါ့နော်ဘောဒီလောက်မို့ဒီလာမှာတုံနိုင်ပိုကောင်းတာပေါ့နော်တချင်းရဲ့ expression ကိုပို့ပြီးတော့ဒီကြွစေတာပေါ့နော်အဲ့လိုလေးပေါ့နော်ဒီနှစ်ခုအဲ့အဆိုနောက်ဆုံး verse အဆုံးလေးမှာတို့ကျွန်တော် E flat ပေါ့နော် E flat ကျွန်တော်တို့ဒီလို1နဲ့3ကင်မယ်ပြီးရင်2ကင်မယ်ဒီမှာ4ကင်မယ်ဒီမှာ5ကင်မယ်เนาะအကွက်ကတော့3 4 5 6ပေါ့နော် E flat 1နဲ့3ဒီမှာ2ဒီမှာ4ဒီမှာ5 E flat ဆိုပြီးတော့အဲ့မှာ F ရောက်သွားပြီပေါ့နော်အဲ့တော့ဒီတစ်ချက်မှာပါတာက chorus မှာချစ် G minor G minor ပေါ့နော်ချစ်တို့ G minor ရဲ့ F ကဟပ်ပါပေါ့ပြီးရင် 4 off မှာ G minor ကိုပြန်တီးတာပေါ့နော်အဲ့လိုပေါ့ကျွန်တော်ပထမတစ်ချက်တီးတယ်ဒုတိယတစ်ချက်မှာ mute ဖြစ်သွားတာပေါ့နော်
mute ပြီးတာနဲ့တန်းပြီးတော့ off ကိုတီးတာပေါ့နော်ပြီးရင် B flat ပါမယ် B flat ရဲ့ F က B flat ပေါ့နော်ဒီမှာ B flat ကဒါ2 3 4 2 3 4 3ကွက်မှာဒါ9ဂျိုးလေးပေါ့နော်9ဂျိုးလေးချစ်E flat လေးကို off လေးပြန်တီးတာပေါ့နော်ကျွန်တော်ဒါပဲအဓိကဒါပဲ down mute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  ကော့ပြန်တီးတယ် mute ပြီးတာနဲ့ပြန်တီးတယ်ပေါ့နော်ကလည်းတော့ keyboard လေးပေါ့နော်ဒီ keyboard အတန်နဲ့ပဲဒီ verse အတိုင်း begin တွေကိုတီးတာဆိုတော့လေဒီချက်မှာကဒီအဓိကပြစရာဆိုလို့ကျွန်တော်တို့ဒီဟာပဲပေါ့နော်ဒါလေးပဲပေါ့နော်ဒါလေးနဲ့အဲ့တော့ကိုငယ်အဲမှာတော့ तू က chorus နဲ့ပဲ fade off ပြီးတော့ဗောနော်ဒါပေမဲ့ကျွန်တော် note series ထဲမှာတော့တားနေရှည်နေမှာဆိုလို့ဟို chorus ကိုနှစ်ခေါက်လောက်နဲ့အဆုံးတက်ပြီးတော့ဒီ music လေးကိုပဲ intro music လေးကိုပြန်တီးပြထားတာဗောနော်ဒါလေးကိုနည်းနည်းလေးညီးလို့တော့မရဘူးဗျကျွန်တော်မှားမှာမလို့လေကျွန်တော်မညီးတော့ဘူးနော်ဒါလေးကို intro 10ပါးတီးမယ်တော့အနှိမ့်တွက်ဗောနော် intro အနှိမ့်တွက်သွားပြီးတော့မှပြီးကြမှာ chorus ရောက်တော့ तू အမြန်ဖြစ်သွားတော့ပြီးရင်ပြန်နေတယ်ပြန်မြန်တယ်ဗောနော်အဲ့တော့10ပါးပြီးရင်အဆိုလာမှာပဲပေါ့နော်